ကိုယ်တိုင်လေးတို့အားလုံးမင်္ဂလာပါရှင်ဒီနေ့မင်းကဟောရီရဲ့နာတတားလေးကရဲ့နာဒီဇိုင်းလေးတွေကိုဖွင့်ပြမိတ်ဆက်ပေးခြင်းလို့ပါနော်ဟောရီရဲ့နာတတားလေးကရဲ့နာဒီဇိုင်းလေးတွေအမှာကိုယ်တိုင်လေးတို့စိုင်းနှစ်သက်စီမဲ့ရဲ့နာဒီဇိုင်းလေးတွေကိုမင်းမင်းကနေပြီးတော့မိတ်ဆက်ပြီးသွားပါမယ်အခုဒီဇိုင်းလေးရဆိုရင်မြန်မာဆန်ဆန်လှတဲ့မြန်မာမျိုးသမီးလေးတွေနဲ့လုံးဝကိုလိုက်ခတ
ဆန်းဆန်းလေးထုတ်လုပ်ပေးထားတဲ့ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲဒီဇိုင်းလေးဆိုရင်လည်းကိုသေးလေးအကြိုက်တွေ့မယ်လို့မိမကမျှော်လင့်ပါတယ်။ကဲကိုသေးလေးတွေပွန့်ပတ်လေးတွေကိုကြည့်လိုက်ပါအောင်ဘလောက်တောင်မှဆန်းမီလှပါနေလဲနော်။ကိုသေးလေးဝတ်ဆင်လိုက်မယ်ဆိုရင်အရှမ်းကိုမှလိုက်ခတ်တင့်တယ်နေမယ်ဒီဇိုင်းလေးပဲဖြစ်ပါတယ်။ဒါလေးဆိုရင်လည်းဆွဲသီးနဲ့လက်စွပ်ကိုမှတဆက်စာဝတ်ဆင်လို့ရမယ်ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲအကြိုက်တွေ့တယ်ဆိုရင်တော့စိုက်ခွဲလေးမှလှန်လှန်အပ်ပေးလိုက်တော့နော်။ခုမြကြည့်နေရတာလေးကတော့ပရမများရောင်ကြောင့်လက်စလီပဲဖြစ်ပါတယ်။ကိုမမာရဝစ်ဆင်လိုက်တိုင်းမှာအရန်ကိုလိုက်ဖက်တစ်တင်နေမဲ့ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲအခုမြကြည့်နေရတဲ့လက်စလီတွေကမှမြူးသားဝင်လေးကတော့အလုံးမဲ့တိကျတဲ့အတိုင်းပဲအုပ်ပုံလက်စဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲအခုဒီဇိုင်းလေးရဆိုရင်တော့ချင်းရတဲ့မမေတွေမမတွေအကြိုက်တွေ့မဲ့ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲဒီရောင်လေးမှမကြိုက်သေးဘူးကိုကြိုက်နေတဲ့အရောင်လေးစင်မြန်းချင်တယ်ဆိုရင်လည်းကြောက်ရောင်စုံလေးရနိုင်တာမို့လို့နိစက်ရဆိုင်ခွဲလေးမှလာရအပေးဖို့ဖိတ်ခေါ်ပါတယ်ရှင်။ထမှန်ပြီးမိတ်ဆက်ပေးစင်တဲ့ဒီဇိုင်းလေးကတော့ပန်းပွင့်ပရက်လေးပဲဖြစ်ပါတယ်။ဒီဇိုင်းလေးကတော့ဝတ်ဆင်လိုက်တိုင်းမှာနန်းဆက်ဆက်လှပသွားစေမယ့်ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲပန်းပွင့်လေးတွေကိုအဆက်ဆက်ဆက်ပုံစံလေးခတ်လုပ်ပြီးထားမှုလို့လုံးဝကိုမှအရန်အရန်ကိုလှရတဲ့ဒီဇိုင်းလေးပဲဖြစ်ပါတယ်။လူငယ်တွေကြားမှာယူပန်းစားတဲ့ဒီဇိုင်းလေးကိုမိမိကထမှန်ပြီးတော့မိတ်ဆက်ပေးစင်ပါတယ်။ကဲဘရက်ပုံစံလေးဖြစ်တဲ့အတွက်ကြောင့်ဝတ်ဆင်လိုက်တိုင်းမှာအရန်ကိုမှချစ်စရာကောင်းပြီးတော့လှပနိုင်မယ့်ဒီဇိုင်းလေးပဲဖြစ်ပါတယ်ရှင်။လက်ကောက်ဆိုရင်မြန်မြန်ဆန်ဆန်ဝတ်ဆင်ရတာကြိုက်တဲ့ကိုမမရီတဲ့လက်ကောက်ဒီဇိုင်းလေးကိုမမကမိတ်ဆက်ပေးချင်ပါတယ်။ဒီဇိုင်းလေးရဆိုရင်ပြောင်းနဲ့ဖြုံမုံကိုမှအလိမ်ပုံစံလေးလုပ်ပြီးထားဖြစ်ပါတယ်။ဝတ်ဆင်လိုက်တိုင်းမှာလှပနိုင်မယ့်ဒီဇိုင်းလေးဖြစ်တာမို့လို့ကိုမမရီဝတ်ဆင်ဖို့မမကအကြံပေးချင်ပါတယ်ရှင်။နောက်ဆုံးတစ်ခုအနေနဲ့မမကပွဲခန်းသားတွေသွားတဲ့အခါမှာတစ်တန်လှပနိုင်စေမယ့်အဟန့်တစ်တန်လက်ကောက်ဒီဇိုင်းလေးနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်။ဒီလက်ကောက်ဒီဇိုင်းလေးရဆိုရင်ဒီကွင်းနဲ့ဝက်လဲတင့်တယ်လာပါနေစီမဲ့ဒီဇိုင်းလေးပဲဖြစ်ပါတယ်။ကဲဒီဇိုင်းလေးတွေကလည်းအစုံရှိရာဖြစ်တဲ့အတွက်ကြောင့်ကိုမမတွေစိတ်နဲ့သက်တဲ့ဒီဇိုင်းလေးတွေကိုဆိုင်ခွဲလေးတွေမှာလာရအားပေးဖို့မြင်ရနေပြီးတော့ဖိတ်ခေါ်ပါတယ်ရှင်။အခုမင်းမမိတ်ဆက်ပေးလိုက်တဲ့ရနာတက်တာကြီးတွေကရနာဒီဇိုင်းစုံလေးတွေကိုကိုသေးလေးစိတ်နဲ့သက်မယ်လို့မျှော်လင့်ပါတယ်။စိတ်နဲ့သက်တဲ့ဒီဇိုင်းလေးရောဘယ်ဒီဇိုင်းလေးဖြစ်တယ်ဆိုတာကိုမင်းမင်းကို comment အောက်ဒီမှာဖြေခဲ့ပေးပါနော်။ချစ်မိတ်ဆွေများအားလုံးယခုကဲ့သို့သောရင်နာများစွာအဆုလိုက်ပြုံးလိုက်ဝင်ပါစေကြောင်းဆုမကောင်းတောင်းပန်လိုက်ပါရရှင်။